你看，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 
ตะหยอดน่ะส่งมาเลยตะหยอดน่ะส่งมาน้องมาหลอๆเสร็จไอ้นัดเนี่ยเค้าเนี่ยท่องแท้ปู่นี่ดีก้าเนี่ยปะทะพี่แล้วเราดีมิตรตาเนี่ยกุญญีได้หลูนี่เนี่ยตลอดมากบาเลยดีโหวิสาสินหมู่อปายตะชู่ชู่กันน่ะลีนี่ဆိုလို့ရှိရင်ကျွန်တော်တို့အစ်စ်တွေသုံးလာရှိတယ်ပြန်ပြီးတော့ကျွန်တော်တို့ချုပ်ပြီးတော့အသုံးပြုလာရှိတယ်ပေါ့เนาะဆိုတော့ဟိုဒီဇိုင်နာမင်းသက်စံတို့လည်းမိတ္တာနဲ့ကျွန်တော်တို့ဒီကားအတ
ีมีแต่เตี้ยวซองนี่ป่ะเนาะคราวนี้เตี้ยวซองนี่อ่ะแหละตลอดได้ญีและญีเนี่ยตะแกดีสลั้นดีสก้าเนี่ยยีเหยแจแล้วพี่รอดีสลั้นเนี่ยเพรสเทชั่นเปาะมาตลอดเลยใส่ဝင်ซาเนี่ยเอาลุกๆเข้าอ่ะแล้วတွေ့อ่ะတော့ကျွန်တော်ဒီကားကိုတော့ဟိုဒီအကုန်လုံးပေါ့เนาะဟိုကြည့်ရှုတဲ့ရိုက်ကူးရဲ့အချိန်မှာလဲအားရကျင်နေမှုရှိခဲ့တဲ့အတွက်ကြောင့်ဟိုလာရောက်ကြည့်ရှုမဲ့ပရိသတ်တွေလဲအားရကျင်နေမှုရှိမယ်လို့လဲမျှော်လင့်ပါတယ်เจ้าก็มองในตัวเองยังปลื้มจริงในตัวเองอ่ะแหละตู้อโลโลหนีเองเนี่ยวิบากนี่ทุกข์ได้ยกขึ้นมาแล้วสิแกเจ้าก็เลยเมล่าเลยตะหยัวลงอ่ะไม่รู้จ้าหรอกแกลูสุดาปูจินเตียก้าวอ่ะมั้ยสิทธิ์แดพูฟินเนี่ยถ้าส่วนยังไอ้หลูอ่ะอัตตันซาไอ้ซุงซ้ําဝင်งานก็တော့ကျွန်တော်ဒီဇက်ကားရဲ့ opening scene ပေါ့เนาะဇက်ကားရဲ့ opening scene မှာကဒီအဲကိုကြီးကျော်ပေါ့နော်ကိုကြီးကျော်ကနေတဲ့အချိန်မှာဒီဇက်ကားရဲ့ main thing လို့လည်းပြောလို့ရတယ်အဲဒီဇက်ကားကိုရိုက်ရတဲ့အကြောင်းရင်းကလည်းဒီသဝင်ငန်းကြောင့်လည်းပါတယ်ပေါ့နော်အဲဒါကားချီရှုတဲ့အချိန်မှာလည်းအဲပရိသတ်တွေတိမယ်လို့ကျွန်တော်ထင်ပါတယ်ဒီကားဆပြီးတော့နတ်ဖီးကိုကြီးကျော်ကတဲ့အချိန်မှာဖြစ်ပြတဲ့အဖြစ်ပြက်လေးတစ်ခုပါတယ်အဲ့ဒီအဖြစ်ပြက်လေးကနေဆပြီးတော့ဟိုဇာတိအထီးကိုပေါ့နော်ကျွန်တော်ဟိုတော်တော်များများကိုကျွန်တော်ကြိုက်ပါတယ်အဲနောက်ပြီးတော့ဒီကားမှာကျွန်တော်တို့ဒီအင်တာဗျူးမှာပြောလို့မရတဲ့တချို့ဟိုဇာဝင်ငန်းတွေရှိပါတယ်အဲ့ဒီဇာဝင်ငန်းတွေကကြတော့ဘာဖြစ်လို့ပြောလို့မရလဲဆိုတော့ဒီပိတ်သက်ဒီကားကိုလာကြည့်တဲ့အချိန်မှာပေါ့နော်ဇက်ကားရဲ့ presentation mind ရဲ့အရသာပြက်ပြားသွားမှာဆိုလို့ပြောလို့မရတဲ့အပိုင်းမျိုးရှိပါတယ်ဒါကတော့ဇက်ကားရဲ့ဒီတင်ပြမှုပုံစံကိုကျွန်တော်တိုက်ပြီးတော့ပိတ်သက်ကိုတိုက်ပြီး hints အများကြီးမပေးချင်ဘူးပေါ့နော်character ဘိုင်းနဲ့調査အထောက်အပံ့ဘိုင်းတော့ပြည်သက်တွေမြင်မိတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီကားကိုအကောင်းဆုံးစီစောက်ထားရဲဆိုတဲ့အားလေးကိုလည်းကျွန်တော်ပြတ်တက်ပြောချင်ပါတယ်ဟက်ဟက်ဒီပွဲကိုစီစီနဲ့ပွဲရှင်ကနားရှင်တွေဘယ်မလဲဟက်အခုထွက်ခိုင်းကြစမ်းထွက်ခိုင်းကြစမ်းဒီပွဲကလုံပွဲဟက်